Hello, alam mai mingla ba. Make a tutorial vlog လေးလုံးဝမတင်ပြီးဖြစ်တာဆိုလို့ရှိရင်တော်တော်ကြာသွားပြီပေါ့နော်အဲ့တော့အခုမြက်ကဒီမြက်အခုလက်တော်သုံးနေကြပစ္စည်းလေးဖြစ်တဲ့ Korean product ဒီပေါ့နော်ဒီ Black Rose ဆိုတဲ့ product လေးနဲ့ဒီနေ့ make up ပြင်ပြမှာဖြစ်ပါရဲ့အဲ့တော့ဒီ video လေးကိုစောင့်နေကြည့်ပေးပါနော်ခုအရင်ဆုံးskin care line ထားပြီးသားဆိုတော့မြက်ကကုရှင်လေးအရင်သုံးမယ်ပေါ့နော်ဒါမြက်အခု try ကြည့်နေရတဲ့ black rose ကကုရှင်နှမျိုးပေါ့နော်ဒါကကျတော့အသစ်ထွက်တာအခုမှအသစ်ထွက်ထားတဲ့ collection ထဲရပေါ့နော် thin layer ကုရှင်မြက်သုံးတဲ့ဟာကျတော့02ပေါ့နော်သူက02ဆိုပေမဲ့သူကအရန်ဖြူပဲစချင် 01 မှမလို့ပေါ့နော်ဒါပေမဲ့02တော့မှအော်တော်တော်ဖြူတယ် try ကြည့်ကြည့်ပါလားဆိုတော့လည်းမြက်ကဒါလေး02သုံးတယ်ဒီ fish cover velvet cushion ထဲမှာဆိုလို့ရှိရင်တော့မြက်ကဒီဟာလေးကို01သုံးပါတယ်လို့အခုမြက်ဒီဟာလေးပေါ့နော်ဒီအသစ်ထွက်ထားတဲ့ဟာလေးနဲ့အရင်ဆုံးလိမ့်မယ်ပေါ့နော်နေရောညက်ပတ်နေတာတုံးထားတော့သူကလေအဲ့လိုမျိုးဟိုလုံးဝ Korean product ဆိုတဲ့အတိုင်းလုံးဝအဲ့လိုမလိန်ထားတဲ့အချမ်းနဲ့မလိန်ထားတဲ့အချမ်းကိုအဲ့လိုပြပေးမယ်ပေါ့နော်ဒါဆိုရင်လိန်ထားရင်ဒီဘက်ကမလိန်ထားပေါ့နော်အဲ့လိုပပပြောင်ပြောင်လေးပေါ့နော်သူကmat type သွားရဲဆိုပေမဲ့ तू อ่ะဒီလိုအတာလေးအဲ့လိုမျိုးဟိုလိုကြီးဆွဲလိမ့်ဒါထက်စားလို့ဒီလိုကြီးအတာလေးလိုတော်တော်ပြီးလိမ့်သွားရနေတဲ့ तू อ่ะတော်တော်လေးကို coverage လည်းကောင်းနေပါတော့เนาะဒါမြက်အခုဒါလေး try နေတာနှစ်လလောက်ရှိပြီတော်တော်အဆင်ပြေတယ် तू อ่ะ02တော့မှာတော်တော်လေးဖြူရဲဆိုတော့ဟိုအတာဖြူရဲသူဆိုလို့ရှိရင်တော့မြက်ကဒါလေး try ကြည့်မယ်ဆိုလို့ရှိရင် 02 ကို recommend လုပ်ပါတယ်ပြီးတော့သူစီမှာဒီအသားညိုရဲသူအသားလက်တဲ့သူအသားဖြူရဲသူအတွက်သူ color လေးရှိရတဲ့အတွက်ကြောင့်မလို့ okay wedging ဆိုလို့ရှိရင်သူတို့ page မှာသွားပြီးတော့ဟိုတိတိတခြားလေးပေါ့နော်အဲ maybe wear ယူပါလို့အဲ့တော့မြန်နောက်တစ်ချမ်းဆက်လိမ့်မယ်နော်ပြီးတော့ဒါကကျတော့အရင်ကတုံးတာပေါ့နော်ဒါအရင်ကထွက်ခဲ့ဟာဒါလေးကိုလည်းမြန်လက်မှာစမ်းပြပေးမယ်ဟုတ်တမျက်နှာလုံးလိမ့်ပြီးသွားပြီပေါ့နော်ကြည့်ကြည့်အဲ့လို Korean product တွေကိုအရင်သဘောကျတာလေသူတို့အဲတကယ်ပဲသူတို့ရဲ့Korean လူမျိုးတွေသူတို့မျက်နှာမှာအဲ့လိုပြောင်ပြောင်လေးလိမ့်ထားတဲ့လူမျိုးပေါ့နော်အဲ့လိုမျိုး look ကိုရတာကအရင်ကြိုက်လို့နောက်ပိုင်းဒီ Black Rose က product လေးသုံးဖြစ်တယ်ပေါ့နော်မြက်အတူတရာဒီ product လေးနဲ့ပြင်ပြမှာပေါ့နော်ဒါပေမဲ့အစုံနဲ့တစ်ဆက်ကြည့်ပြပါလို့ကဲအခု foundation လိမ့်ပြီးသွားပြီဆိုတော့မြက်ကဒီဟာလေးကိုတစ်ခါရေးစံပြလိုက်မယ်ခဏနေကြလို့ရှင်ပြက်ပါပါဆိုတော့ဒါလေးသူကလေဒါလေးကပို့ပြီးတော့ပါတယ်ပေါ့နော်မျက်စိတ်ထဲမှာမျက်တုံရတဲ့ဟာဆိုလို့ရှိရင်မျက် feeling ရဆိုခုနအသစ်တက်တဲ့ဟာလေးကကျွန်တော်နည်းနည်းလေးတိတ်တိတ်လေးဖြစ်တယ်ပေါ့နော်ဒါလေးကပုံပြီးတော့နည်းနည်းလေးပိုပါတယ်ပေါ့နော်မျက်ဒီမှာစမ်းပြပေးမယ်နားလေးမှာပေါ့နော်ဒါလေးကဒါလေးလည်းလိုလေးလိုလိန်ထားလို့ရှိရင်ပေါ့ပေါ့ပါပါလေးဖြစ်တယ်အဲ့လို heavy makeup ကြီးမျက်နှာမှာ online တလို့မဖြစ်ဘူးနောက်ခုစလုံးကလေသူ့ရဲ့အားသားချက်ကအဲ့လိုမျိုးဒါဆိုလို့ရှိရင်လုံးဝအရင်လှုပ်ရှားမလို့ပပါလေးနဲ့တော်တော်လေးလာပေါ့နော်ဒီဟာလေးကကျတော့မျက်တုံတဲ့ဟာကျတော့ဒါလေးကကျတော့01ပေါ့နော်ဒီရဲ့ cushion ကကျတော့ဘယ်လိုခေါ်လဲဆိုတော့ဒီမှာ peach cover velvet cushion လို့ခေါ်ရကဲအဲ့တော့စကားတော်တော်များများပြောနေပြီဆိုတော့မျက်ခုံမွေးဆိုမယ်ဒီဟာလေးကတော့သူ့ရဲ့ဒီ black rouge က eyebrow pencil လေးပေါ့နော်ခုံမွေးဆွဲမယ်ဒီလိုမျိုးလေးချစ်လိုက်မယ်မျက်ခုံမွေးပပွားလေးကပို့ပြီးတော့ဒူတယောက်ကိုပို့ပြီးတော့နှုတ်စေပေါ့နော်လိုမျိုးလေးဒီမှာဒီအရာရှက်ဆိုရင်ဒီအရာတိုင်းပဲအောက်ကနေဘယ်လိုပဲလိုက်ဆွဲလိုက်တော့ဒီ brush နဲ့ဒီမျက်ခုံဝင်မဆွဲတတ်လို့ရှင်ဒီလိုလေးအရာလေးပြီးပြီးတော့ဒီလို brush လေးနဲ့အဲ့လိုချစ်လိုက်ရုံနဲ့တင်အဲ့လိုသူကဆွဲပြီးသားဖြစ်သွားရပေါ့နော်အလုံးခုမှဆဆွဲမြင်သူဆိုလို့ရှင်လည်းဒီလိုလေးတစ်ချောင်းနှစ်ချောင်းသုံးချောင်းလောက်ရှင်းအောင်ဒီလိုလေးလောက်ပြီးသွားနေဒီလို brush နဲ့လည်းပဲသူကချစ်လိုက်နကိုရှိပြီးသားအမွေနဲ့ရောသွားပြီပေါ့နော်အခုဆိုရင်မြန်မြန်ဆန်ဆန်နဲ့မျက်ခုံဝေးအရင်အချိန်မပြီးတော့ပေါ့နော်ကဲ eye shadow ဆက်စုမယ်အခု eye shadow ကကျတော့ဒီရဲ့ black rouge ကဒီရဲ့ palette နှစ်ခုကိုပဲတုံးဖြစ်နေရပေါ့နော်အခု main ကလေးရာလေးအဲ့လိုပန်းရောင်ဖက်သွားရင်သွားမသွားလို့ရှိရင်အဲ့လိုအညိုတို့အဲ့လို nude color ပေါ့နော်အဲ့လိုအသားရောင်ဖက်ပြင်တာကပို့ပြီးတော့အသက်အရွယ်မရွေးနဲ့လိုက်တယ်ပေါ့နော်ဒ
ဒါကကျွန်တော်မြက်ခုတုံးနေတဲ့ဒီလို palette လေးနှစ်ခုပေါ့နော်ဒီနှစ်ခုကကြောက်လေနှစ်ခုတည်းရှိရင်အဆင်ပြေအများကြီးအဲမြက်ကကြောက်လို့ cosmetic တွေများများစားဝယ်တတ်တယ်လို့မဟုတ်ဒီနှစ်ချက်ဆိုဒီနှစ်ချက်ကိုပဲဆွဆွမြဲမြဲတုံးနေသူပေါ့နော်မြက်ဒီလေးတုံးမှကျွန်တော်ဒီအညိုဖက်သွားတဲ့တစ်ခုပေါ့နော်အရင်ဆုံးဒီထဲကဒီအဖြော့လေးပေါ့နော်အဖြော့လေးကိုအရင်ဆုံးဒီရဲ့မြက်ခုံမှာအตาလေးဒီလိုလေးပေါ့ရင်ဆိုးလိုက်မယ်ဟုတ်လားဒီအရာကို base ခံတာမှဒီနောက်ထပ်တရားဆိုလို့ရှင်သူကထင်းထင်းလေး color ပူထွက်တာပေါ့နော်လောလောဘောအောက်က base အနေနဲ့ခံဆိုရပဲညက make up ပြင် steps လေးမများတဲ့အတွက်ကြောင့်မလို့ video ကအရင်ရှေ့မှာမဟုတ်ဘောနော်အဲ့တော့စုံနေတိကြည့်ပြပါလို့ဒီလိုရှင်ဒီမျက်လုံးအောက်ဆိုလို့ရှင်လည်းနည်းနည်းလေးဒီဟာကိုထည့်မယ်ပေါ့နော်ခါလေးနည်းထည့်မယ်โอเคပြီးတော့တော့ဒီအောက်ကဒီအယောင်လေးဘာအယောင်လဲတော့မသိဘူးဒါကိုဖုံးမယ် Instagram ကရှိတဲ့အလို Korean မလေးတွေဆိုလို့ကျတို့ makeup တွေတရုတ်မလေးတွေတို့ makeup ဆိုမြက်ကအရန်ကြည့်ရပေါ့နော်အဲတို့တွေ follow ထားတော့တို့တွေဆိုဒီအယောင်အရန်တုံးတယ်ဒီအယောင်အရန်တုံးတယ်အလို show ထားလို့ရှင့်လေအလို count လေးနဲ့ first date ပဲဖြစ်ဖြစ်အလို အရင်အလားပြင်ထားမဟုတ်ပဲနဲ့အရင်အလိုမျိုးက natural season နဲ့ korean မလေးတို့မျိုးလာနေတဲ့ပုံစံမျိုးပေါက်ချင်တယ်ဆိုလို့ရှင် first date မှာဒီလိုမျိုး color လေးတွေစိုးသွားဖို့ recommend လုပ်တယ်ပေါ့နော်ဒီဟာဆိုလို့ရှင်အခုကြည့်ကြည့်အဲဒီလိုမျိုးအယောင်ဆိုလို့ရှင်တော်တော်လေးရှာရခက်တယ်အညိုတွေကပေါ်ပေမဲ့ဒီအယောင်လေးကလေမြတ်အဲဒီ palette ထဲမှာမှမြင်ဖူးပါပေါ့နော်အဲ့တော့ဒီဟာလေးကိုလည်းနောက်ထပ်မျက်လုံးမှာခြေလိုက်မယ်ကင်မရာထဲမှာပေါ်လာဒီအယောင်လေးတော်တော်လေးလာဒီဟာလေး base tan ဆိုမှဒီအရောင်ကဒီထက်အတိုင်းထွက်တာပေါ့နော် Okay မကြီးတော်တော်လေးတိတာပေါ့နော်ဒီအရောင်လေးကလို့စိုးတော့စိုးထားရဲဒါပေမဲ့အရင်မတိတာယောက်ျားလေးတွေကကျတော့လေငယ်ချင်းကောင်းလေးတွေကိုမေးဘူးတယ်သူတို့ပြောပြသူကမျက်လုံးမှာလည်းအဲ့လိုအလက်လက်ထည့်ထားတဲ့ကောင်မလေးတွေဆိုမကြိုက်ဘူးလေအဲ့လိုမျိုး natural ပေါ့နော် liner ဆိုပြီး liner အဲ့လိုဆိုးတဲ့ကောင်မလေးပဲကြိုက်တယ်ပေါ့နော်အဲ့တော့မင်းကဒီကအလားပါမခံစားတတ်ဘူးပေါ့နော်ဒါပေမဲ့တော်တော်များများလိုက်မေးကြော်လေအရင်အဲ့လိုမျိုး bling bling ဖြစ်နေတာမျိုးမကြိုက်ဘူးလေအဲ့လို naturally ခပ်ပါပါလေးဖြစ်တာမျိုးကိုပဲသူတို့တွေကပို့ပြီးတော့သဘောကျကြရတော့ပြောတော့ပေါ့အဲ့တော့ဒီ first date ဆိုလို့ရှင်ဒီလိုမျိုးပုံစံမျိုးနဲ့လိုက်တယ်ပေါ့နော် Okay eyeshadow ဆိုပြီးသွားပြီဆိုတော့ eyeliner အဆင့်ကိုရောက်ရှိလာပါပြီ eyeliner ကလည်းသူဒီ black brush ကပဲပေါ့နော်ဒီမှာ soft pan လေးပေါ့နော်ဒီနေ့မြက်ကအညိုရောင်လေးသုံးမယ်ပေါ့နော်လုံးဝ natural ဆန်ဆန်လေးပေါ့နော်အင်းဆုံးဒီအမီးကိုအရင်ဆွဲလိုက်တယ်ပေါ့နော်မြက်ကဒီ liner ဆွဲလို့ရှိရင်ဒီကလေး soft pan ထိပ်ကသူကတေးတေးလေးဆိုတော့အဲ့လိုမျိုးတခါရဲ့အဲ့လိုဆက်နေဆွဲလိုက်လို့အဆင်ပြေရဲ့အဲ့လိုမျိုးဘလိုမျိုးကြီးနည်းနည်းတုပ်လို့ရှင့်လာတယ်သူကကြီးသွားမှရေးပါရေးဟိုနည်းနည်းစိတ်ပူရတာပေါ့နော်ဒါကြတော့သူ့ထိတ်ကလည်းချွန်ချွန်လေးဆွဲလို့လည်းအရင်အဆင်ပြေဟိုလိုပြန့်သွားတာမျိုးတွေမရှိဘူးဆိုတော့ဒီ liner လေးကပြောအညိုရောင်မျက်တုံထားတာအညိုရောင်လေးဆိုတော့ natural ပူပြီးတော့မှဆန်တော့ပေါ့နော်ပြီးတော့မျက်ကဆိုလို့အများလေးမျက် eyeliner ဆွဲလို့ရှင့်လို့နည်းနည်းလေးရှိရှိလေးလို့မျက်လုံးနည်းနည်းလေးရှိရှိလေးနဲ့အဲ့လိုအပေါ်တက်တက်လေးဖြစ်နေပုံစံမျိုးဆွဲရကြိုက်တယ်ပေါ့နော်အဲ့လိုဘာလို့လဲဆိုတော့အဲ့လိုမျိုးမျက်လုံးအဲ့လိုတက်တက်လေးဆိုပူပြီးတော့ကိုရီးယားဆံမျိုးနုပဲလို့ခံစားလို့ဒါကိုခိုင်ယူ channel ကိုပေါ့နော်အခု liner ဆွဲပြီးသွားပြီဆိုတော့မြက်ကအော် concealer လိမ့်ဖို့မိသွား concealer လိမ့်မယ်ပေါ့နော်မြက်ကွင်းနည်းနည်းညူတဲ့ဟာလေးပြီးတော့ဒီနားမှာနည်းနည်းကုတ်ထားတော့အနာဖြစ်နေတဲ့ဟာလေးနည်းနည်းလိမ့်မယ်ပေါ့နော်ဒါက concealer ပေါ့နော်ဒါကသူ့ရဲ့ထဲက concealer ပါမြက်ကဒါကသူ့နံပါတ်က H2 ပေါ့နော် H2 ဒါလေးကိုနည်းနည်းလေးလိမ့်မယ်ထောင်ရွက်ကွင်းယူရဲတော့မှာဒီလောက်ပဲပေါ့နော်ပြီးတော့ဒီမှာတစ်ခုโอเคရအဲ့တော့လေဘလို့လိမ့်လဲဆိုတော့မြက်ကဒီမြက်ဒီလိမ့်ထားတဲ့ cushion နဲ့နည်းနည်း color တူသွားအောင်ပေါ့နော်ဒီလိုလက်လေးနဲ့ပဲလက်နဲ့ပဲလိမ့်နေအရင်အစဲမြင်တယ်ဘာမှမတုံလက်နဲ့ပဲလိမ့်ဒီလိုပဲဖတ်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 ပဲဘာလို့လဲဆိုတော့မြက်ဟိုလေးဟို sponge နဲ့လိမ့်ဖူးတယ်ဒီမြက်လုံးလေးဘာအဲ့လိုလိမ့်လိုက်လို့ရှင့်လေအဲ့နာတစ်ခုကြီးပဲကွတ်ထူနေပြီးတော့တသားထဲမကြအောင်ဖြစ်တော့လေနောက်လက်နဲ့အဲ့လိုလေးတုံးကြီးကြီးอ่ะတော်တော်လေးအဆင်ပြေရဲ့အဲ့မြက်ကွင်းညိုရဲဟာလေးတွေကလေတိတိတတ်တာလေးပိတ်ပိတ်ကလေးဖြစ်သွားတယ်ပေါ့နော်အခုမြက်ကွင်းညိုတာဆိုလို့ရှင့်အရင်ညားပြီးတော့မှ
ဒီမျက်ကွင်းကိုပဲ share ဖို့ထားတာမျိုးမဟုတ်ပဲねသူကဒီအသားနဲ့လည်းတစ်ထပ်တည်းဖြစ်သွားတယ်ဒီမျက်ကွင်းတစ်ခွက်တည်းလည်းဖြူမနေဘူးပေါ့เนาะအဲ့တော့ဒီ counselor လေးကလည်းအဲ့လိုဒီလိုမျိုးဆက်တုံးမင်းဆိုတော့တော်တော်လေးတုံးလို့အဆင်ပြေရေပေါ့เนาะပြီးသွားပြီဆိုလို့ရှိရင်ဘာလုပ်မှလဲဆိုတော့မျက် mascara လိမ်ဖို့မျက်တောင်ကော့မယ်အခုမျက်တောင်မွေးကညက်နဲ့ညက်ပြီးသွားပြီဆိုတော့ဒီ black rouge ကထုတ်ထားတဲ့ဟာပဲဒါလေးကိုတုံးမယ် natural ဆန်ဆန်လေးနဲ့အရန်လာပေါ့နော် first day အတွက်ဒီ makeup tutorial ရိုက်တာမဟုတ်ဘူးပဲဒါဆိုလို့ရှိရင်အဲ့လိုသွားလိုက်တာနဲ့ဟာမျက်လုံးကြီးကအရန်လာပေါ့နော် natural အတိုင်းမျက်ခုံမွေးလေးတွေကဖြာအော်မျက်တောင်မွေးလေးတွေကဖြာနေတယ်အိုင်ရှယ်ဒိုးဆိုလို့ရှိရင်လည်းပပလေးနဲ့အရန်လာတဲ့ပုံစံမျိုးဖြစ်နေမှာပေါ့နော်အဲ့တော့အဲ့ဒီလှုပ်ဖက်ကိုနည်းနည်းရောက်သွားလို့ sorry ပါခုဒီဖက်လည်းဆိုးပြီးသွားပြီပေါ့နော်မအရန်လုံးဝအတုတွေတတ်ထားလို့ဖြစ်သွားပေါ့နော်ပြီးတော့မျက်ထုံစံတိုင်းမျက်ဒီအောက်က eyelash လေးတွေကိုဆိုးမယ်ဒီကလေတခြားနေရာတွေမှာအချိန်တိတ်မဖြုံးပဲဒီမတ်စကာရာဆိုလို့ရှိရင်တော့နည်းနည်းစိမ့်ပြီးနပြေဆိုးရပေါ့တော့မဟုတ်လို့ရှိရင်အဲ့လိုပြန်ပြီးပြန်ဆိုးသွားလို့ရှိရင်အစားအနေပြန်ပြင်ရမှဆိုလို့မတ်စကာရာဆိုလို့ရှိရင်တော့နည်းနည်းလေးစိတ်ရှိရှိထားပြီးဆိုးရပေါ့တော့ယောက်ျားအော်နေလဲတိတ်ကူးဆိုင်အေးချင်းဆိုနာပိတ်ပြီးဆိုးပေါ့တော့ Okay အဲ့ဆိုလို့ရှိရင်မျက်ရည်ဒီမျက်လုံးပြင်ဆင်ချေတာတော့ပြီးပြီပေါ့နော်အခုနောက်ပိုင်းလေးတတိထားမိလားမသိဘူးဒီကိုရီးယားဒီသူတို့ရဲ့ makeup ဆိုလို့ရှိရင်နည်းနည်းလေးဟိုလာလာလာထပ်ဆောက်လို့ရှင် glitters ဒီထဲမှာနည်းနည်းအပြာကြီးကြီးလေးပါတယ်ပေါ့နော်ဒီပစ္စည်းလေးမှာတော့လေဒီဟာလေးကိုတွေ့တော့တော်တော်လေးသတိထားမိရေပေါ့နော်ဒါလေးကိုမျက်ကြည့်အောက်ဒီထိတ်နာလေးမှာအလိုလေးထည့်ပြမယ်ပေါ့နော်တော်တော်လေးလာရင်မျက်အရှိတုံကလည်းတုံးပြီးသွားရင်ပေါ့နော်ဒါလေးထည့်မယ်မျက်လုံးထိတ်ပြီးဒါလေးကနည်းနည်းလေးရွှေရောင်ဖတ်သွားတယ်ဒါလေးကျတော့အဖြူဖတ်သွားတယ်ပေါ့နော်ဒီရွှေရောင်ဖတ်သွားတဲ့ဟာလေးနည်းနည်းလေးတုံးမယ်နော်เนี่ยเอลีบอเนาะดาแม้ตลอดเลยละดาเลียะเลยทีโลอปยาทีโลอพันเนเนจิจิเลยป่ะตัวหูยูๆละๆแท้หาเนี่ยไม่ดูดาลีสุโลชินดาลีดิสุโลชินดาเมียโหงงๆว่ะเมียโตดียูนิเวอร์ซิตี้ตัดตรงอ่ะคิดซาเลยทีโลဒီဒီ bling bling stick လေးပေါ့နော်ဒီထဲမှာမှာမျက်ကဒီအရောင်လေးပေါ့နော်ငွေရောင်လေးအဲ့ဒါလေးကိုဒီနောက်နာလေးမှာနည်းနည်းလေးထည့်မယ်ပေါ့နော်ဒီဟာလေးကိုဒီနောက်နာလေးမှာနည်းနည်းလေးထည့်ပါမယ်ဒီအော်နောက်နာဖြူကမီရှေ့နာလေးဒီထိတ်နာလေးပဲဒီမျက်ခွန်ရဲ့ဒီအရစ်ရှိရဲ့လေဒီအရစ်နာလေးမှာပဲတတလေးဒီလိုလေးပေါ့နော်ဘလောက်လောက်လေးပဲဒါထည့်လိုက်တော့ဒီဟာမထည့်လို့ရှင်တော့ first take look နဲ့အစင်ပြေဒါမဲ့ဒီဟာထည့်လိုက်တော့အဲ့လိုနည်းနည်းပွဲသွားလို့ရှင်တယောက်တည်းအဲ့လိုလက်လက်လက်ကလေးဖြစ်နေတဲ့ပုံစံမျိုးတော့ဖြစ်သွားတယ်ပေါ့နော်အကယ်၍ကို first take အတွက်ဒီ look လေးကိုကြည့်ပြီးတော့ပြင်မယ်ဆိုလို့ရှင်တော့ဒီဟာလေးကိုမထည့်ဖို့ recommend ပေးချင်တယ်ပေါ့နော်အခုမျက်လုံးကအကုန်လုံး PC သွားပြီးပြော့ဒါလေးလေအရန်300အဆင်ပြေအခုဟိုဒီလို bling bling လေးတွေထည့်ချင်နေဒါမဲ့ဟိုကိုကပြူပြူပြဲဖြစ်သွားမှကြောက်တယ်ဆိုလို့ရှင်မြက်ကဒီ stick လေးတွေတုံးဖို့အကြံပေးချင်တယ်ဒီအခုထည့်ထားသလိုမျိုးမဟုတ်ဘူးဒီ eye shadow အနေနဲ့ဒီ stick လေးတွေတုံးလို့ရတယ်ပြီးတော့ဒီရဲ့ဒီမြက် eye လေးပေါ့နော်အဲ့လိုဖောင်ဖောင်လေးဖြစ်ချင်တဲ့သူတွေဆိုလို့ရှင်လည်းဒီ stick လေးတွေတုံးလို့ရတယ်သူ့စီမှာဆိုလို့ရှင်လည်းမြက်မာဖို့ကြည့်တော့ colors တွေအများကြီးရှိရပါတော့ဒါပေမဲ့မြက်ကတော့ဒီနေအောင်တည်းပဲမာလိုက်တာပေါ့နော်အခုကတော့ပါနီဆိုမှာပေါ့နော်ဒါပေမဲ့ပါနီတီတန်အဲ့လိုမျိုးကြီးထည့်ပြီးတော့မတုံးနေတော့ပဲမြက်ကဒီ black rouge ရဲ့မှာသူကနှာခမ်းကြီးကအမျိုးအစား၃မျိုးလာရပေါ့နော်၃မျိုးမှာသူက glow ရယ်ပြီးတော့matte ရယ် tint ရယ်ဆိုပြီးတော့၃မျိုးလာရပေါ့နော်ဒါလေးကကျတော့အဲ့လိုမျိုးနှာခမ်းလေးကိုအဲ့လိုဖူးဖူးလေးဖြစ်သွားစေ glow လေးသူကပြောင်ပြောင်လေးဖြစ်တော့မျက်နှာမှာလိမ့်လိုက်လို့ရှိရင်လေအဲ့လိုမျိုးအိုလိုမျိုးလေး highlight တက်တက်ကြီးထက်ထဲနေစရာမလိုပဲနဲ့အဲ့လိုအမင်းသမီးတွေပွဲတက်လို့ရှိရင်အဲ့လိုပြောင်ပြောင်လေးဖြစ်နေတဲ့ effect မျိုးရရအတွက်ကြောင့်မလို့မြက်ကဒီနေ့ဒါလေးကိုမျက်နှာမှာဟိုပါနီနေနဲ့တုံးပြမှာပေါ့နော်တတိထားမိလားမသိဘူးအဲ့ drama တွေထဲမှာဆိုလို့ရှိရင်အဲ့လိုနှာခမ်းကြီးကိုလေmatte ကြီးလည်းမဟုတ်ဘူး tint လည်းမဟုတ်အဲ့လိုဆူဆူလေးလေအဲ့လို gloss ကြီးအရင် on ထားတာမျိုးမဟုတ်ပဲဆူဆူဖူးဖူးလေးဖြစ်နေစေတဲ့ဟာမျိုးတွေအရင်တုံးတယ်ဒီ lipstick မှာသူ့ထူထားချက်ကသူကနှာခမ်းလေးကိုဖူးဖူးလေးဖြစ်စေတဲ့ effect ပါတဲ့အတွက်ကြောင့်မို့သူကပြောင်ပြောင်လေးဖြစ်တယ်အဲ့ဒါခဏနေမှစိုးပြမယ်ဒီတိုင်းရှင်းပြနေတိမ့်တိတာဒါကတော့ HG09 ဆိုတဲ့အကြောင်းလေး
ี่ยด่าจ้ารอด่าจ้ารอ02เนี่ยค่ะที่02อย่างปูไปใจได้บ่าวเลยซอด่าซูไล่ปูนุ่เหรอคันษาอ่ะลูกแต่28ซีรีส์ซอยันนุ่ดาเว้ตรงชินด่า09ด่า02ป่ะเนาะเนี่ยค่ะที่ออกกะอย่างนี้โกป้านี่นี่เนี่ยตรงปะบะมั้ยလို့တုံးမလဲဆိုတော့အရင်ဆုံးလက်မှာဒီလိုမျိုးထားလိုက်တယ်ပေါ့နော်ပြီးတော့ရှင်ကိုယ်စီမှာရှိရဲ့ဘယ် brush နဲ့ပဲဖြစ်ဖြစ်ဒီလိုမျိုးလေးယူလိုက်ပေါ့နော်ယူပြီးသွားတော့မှအဲ့ဆိုလို့ရှင်အောက်က foundation ကလည်းအဲ့လိုရွေ့မသွားတော့ဘူးပေါ့နော်တတလေးပဲဒီလောက်လေးပဲအခု on so sound hit ကိုသူ့ရဲ့အဲနောက်ဆုံးထွက်တဲ့ဘယ် magazine ထဲမှာလည်းမသိဘူးအဲ့လိုသူပါနေချေထားလေးဒီအောက်ကနေအဲ့လိုချေထားအရန်လိုက်ဒီဘက်ဆိုတိတ်မပြောင်းဘူးဒါကတော့ဒီ gloss ဖြစ်တဲ့နှကန်းမျိုးကိုပါပေါ်မှာအဲ့လိုတင်လိုက်တဲ့အတွက်ကြောင့်မလို့ဟိုပြောင်းတဲ့ effect လေးရောက်ဟာ highlight ကြီးအရင်ထည့်ပြီးတော့ဟိုပြောင်းလက်နေရမျိုးမဟုတ်ဘဲね natural တဘာဝဆက်ဆံအဲ့လိုမျိုးအဲပြောင်းပြောင်းလေးဖြစ်နေရပါတော့အစီပြန်နေရဲ့ look မျိုးမဟုတ်ဘူးဟို natural ပြောင်းပြောင်းလေးဖြစ်နေရပါတော့အဲ့တော့တစ်ချက်ခုံးတစ်ချက်ပြတ်ဒီနှကန်းမျိုးလေးဆိုလို့ရှင်နှကန်းမျိုးအနေနဲ့လဲဆိုလို့လာတယ်လို့ပါးမျိုးအနေနဲ့လဲဆိုလို့အရင်လာပါတော့ခုဆိုလို့ရှိရင်တိတာလားမသိဘူးမှာပြောင်ပြောင်လေးဖြစ်သွားပြီပေါ့နော်အဲ့တော့ပါနေဆိုပြီးသွားပြီဆိုတော့နှကန်းကြီးဆက်ဆိုပါမယ်ဒီဟာလေးကလည်းအဲ black rose ကပဲသူကကျတော့ဒီ luxury ဖက်သွားပေါ့နော် velvet ဒီနှကန်းကြီးပေါ့နော်သူကလေးဆိုးလို့လို့ရှိရင်အဲ့လိုမျိုးဟိုနည်းနည်းချောက်ချောက်လေးပဲမဲ့သူကအရန်အလိုလေးပေါ့ပေါ့ပါပါလေးကွာအဲ့လိုကြီးအရန်ကြီးချောက်ပြီးအဖတ်တီလန့်တာမျိုးလုံးဝမဖြစ်ပဲနဲ့ပေါ့ပေါ့ပါပါလေးဆိုးလို့အရန်ကောင်းတယ်အဲ luxury စတဲ့ပေါ့နော်မြက်အယောင်ထွက်လဲအရန်မှန်တယ်အဲ့တော့မြက်ကဒါလေးကိုနံပါတ်1နေစပြီးတော့အယောင်လေးဒီမှာစမ်းပြမယ်ပြီးတော့လို့ရှိရင်မြင်အကြိုက်ဆုံးအယောင်တစ်ခုစိုးမယ်ပေါ့နော်01နေစလို့ပြမယ်ဒါက01 01ဆိုရဲအယောင်လေးဒါက01ပေါ့နော်ဒီမှာဒါ01ဒီအယောင်လေးအရန်လာလူတိုင်းနဲ့လိုက်တယ်အသားညွညွအသားဖြူဖြူဒီအယောင်ကအရန်လာအရန်နုရယ်ဒါဆိုလို့ရှိရင်အရန်နုရယ်အရန်နုရယ်ပေါ့နော်ဒါကတော့နံပါတ်2ပေါ့နော်နံပါတ်2ကနည်းနည်းလေး pink pink color လေးပေါ့နော်လုံးလေးနည်းလေးတီအောင်လေးလဲလာတယ်ပေါ့ဒါပေမဲ့ခဏမြက်အကြိုက်ဆုံးအရာနောက်မှပြပြမယ်ဒါကနံပါတ်3နံပါတ်3ကကျတော့သူကကျတော့အညိုလိမ့်မောင်ဖက်နည်းနည်းလေးသွားသွားပြီးအရှိနေရနည်းနည်းလေး pink ဒါတော့နည်းနည်း peach ပေါ့နော်အဲ့လိုဖက်သွားတယ်နံပါတ်3ကအဲ့တော့ဘီယောင်းနောက်ထပ်တရားဒါကနံပါတ်4နံပါတ်4ဆိုလို့ရှင်ပို့ပြီးတော့ရင့်လာဒါနံပါတ်4 4တူတော့မတူတော့လုံးဝကြည်လိုက်လို့ရှင်းနေနေစင်းတယ်လို့နဲ့မတူတကယ်နော်ဒါနံပါတ်5နံပါတ်5ကလုံးဝအရင်ဆုံးမြက်အမေစတဲ့လူမျိုးရင်းနေဟာကြီးကြိုက်တယ်သူကဒါနည်းနည်းရင့်တယ်ပေါ့မိုက်တယ်ဒါကျတော့အဲ့လို night out ထွက်လို့ရှင်းထင်းထင်းလေးဖြစ်မဲ့ color မျိုးပေါ့နော်နံပါတ်5ကကျတော့မြက်အကြိုက်ဆုံးအရာနံပါတ်1ပေါ့နော်အဲ့တော့မြက်ကနံပါတ်1ကိုစုမယ်လုံးဝ high end လုံးဝ luxury နဲ့တူအခုညစူနေတဲ့ဒီဟာအကြိုက်ဆုံး01ပါနော်ဟာလို့ကြိုက်တာလဲဆိုတော့ interest on left ထဲမှာအခုလက်ရှိ ongoing ပြနေတဲ့ series ပေါ့နော်မွန်ဂါရောင်ဆူထားတဲ့အယောင်လေးသူယုံမဆိုတဲ့အယောင်နဲ့တော်တော်လေးတူတယ်ပေါ့နော်အဲအကြောင်းမူဒီအရာတော်တော်လေးကြိုက်တယ်ပေါ့နော်ဒါကတော့အခုမြက်ဆိုးတဲ့အရာကဒီ velvet အထဲကပေါ့နော်အဲ့ဟာလေးကိုမြက်ကနည်းနည်းလေးဖူဖူလေးကြွကြွလေးဖြစ်နေတော့မွန်ဂါရတော့ဒီတိုင်းပဲဒီလိုမျိုးလေးပဲဆိုးထားတာအဲမြက်ကနည်းနည်းလေးဖူဖူကြွကြွလေးဖြစ်နေတော့ခုနကဟာလဲစံပြချင်တော့မြက်ကအပေါ်ကနေအဲဒီအရာလေးပေါ့ခုနကပါနေဆိုတဲ့ဟာလေးထပ်ဆိုးပြမယ်ဒါကတော့တမင်တသက်စံပြပေါ့နော်အဲ့လိုအခုနောက်ပိုင်း trend ဖြစ်နေတဲ့ဟာလေးပြချင်လို့မွန်ဂါရောင်ဆိုးထားတော့ဒီတစ်ခုနဲ့တင်လုံလောက်တယ်ပေါ့နော်အဲဒီဟာကျတော့မြက်ကအဲ့လိုနည်းနည်းလေးဆိုးပြီးတော့မှအဲလုံးဝ glossy look လေးဖြစ်ချင်တဲ့အတွက်ကြောင့်မို့ဒါလေးကိုကနေထပ်ဆိုးမယ်အဲ့လိုမှပြောင်ပြောင်လေးဖြစ်သွားလေဒီမျက်နှာနဲ့နှကန်းနဲ့ထက်တယ်လို့ပြောင်ပြောင်လေးလို့ရွှဲရွှဲလေးဖြစ်သွားအရင်ကြီးအစီပြန်နေရမျိုးမဟုတ်ဘဲနဲ့လို့ရွှဲရွှဲလေးဖြစ်သွားတဲ့ဟာအရင်လာပေါ့နော်အဲကောက်ကိုအရင်လာတယ်အဲ့လိုမျိုးပေါ့နော်ခုဆိုလို့ရှင်မျက်ရည်လုတ်ကတော့လုံးဝဒါဆိုလို့ရှင်ပြည့်စုံလိုက်ပေါ့နော်အဲ့ထဲမှာမှမျက်ကဒီ gloss လေးကိုကြတော့အဲနည်းနည်းလေးထပ်ပြီးစံပြချင်တယ်ပေါ့နော်
ခုနဒီတခုတည်းပဲဆိုလို့ရှိရင်လည်းလတယ်လို့မြတ်ဒီဟာဟိုဝါထက်ဆိုတာလည်းပြောင်ပြောင်ရွှဲရွှဲလေးကြိုက်တယ်ဆိုလို့ရှိရင်လည်းအဲ့လိုလိုက်ဆိုလို့ရပါတော့ဒါမှမဟုတ်ငါနည်းနည်းလေးရွှဲရွှဲလေးပေါ့နော်ပို့ပြောမှအဲမျက်နှာလည်းပို့ပြီးပြောင်ပြောင်လေးတန်ခမ်းနေလည်းပို့ပြီးပြောင်ပြောင်လေးဖြစ်နေဆိုလို့ရှိရင်တော့မြတ်ကဒီ gloss လေးကိုအဲစိုးစိတ်ချင်တယ်ပေါ့နော်ဒါလေးကကြောက်တယ်လို့လေးဟောဒါကလေအဲ့လို photo shooting တွေပါရိုက်တယ်ဆိုလို့ရှိရင်ဒီလောက်ထိဆိုမှ तू ကအထင်ကတော့ခါကြောက်ပါတော့ရွှဲရွှဲလေးချက်တာညကအခုဒီလိုရွှဲရွှဲလေးဖြစ်တဲ့ဟာလေးဓာတ်အရန်ကြောက်ဒီဟာဆိုလို့ရှိရင်လေဟိုတနေ့မှ Instagram မှာကြည်တာဒီနှကန်းသား line ပေါ်နေဆိုလို့ရှိရင်ပို့ပြီးတော့နှကန်း 3D ဖြစ်တော့နော်โอเคပြောတော့လေဒီထဲမှာနှကန်းအောင်ဖူးဖူးလေးဖြစ်စီတဲ့ဓာတ်ပါတဲ့အတွက်ကြောင့်မလို့ဆိုးလိုက်တာနဲ့နှကန်းအဲ့လိုဖောင်ဖောင်လေးနဲ့ကြွကြွလေးဖူးဖူးလေးဖြစ်လာပါဘောเนาะအဲ့အဲ့ဆိုမြေရဲ့ look ကလေးကတော့ပြီးပါပြီစပင်လေးလုပ်ပြီးပြန်လာခဲ့ပါမယ်အခုကစပင်လဲလောက်ပြီးသွားပြီဆိုတော့မြတ်အလုံးဝနည်းနည်းလေးကြော်ညာလေးထပ်ပြောချင်တာကျတော့ဗာလဲဆိုတော့မြတ်ဒီရဲ့ Black Rouge ကဒီ Korea ဒီနှကန်းနှီးလေးကျတော့လေမြတ်ကဝယ်ထားပို့တဲ့ဒီ Dior Chanel ကထွက်တဲ့အခုတို့ရဲ့ထွက်တဲ့နောက်ဆုံး collection နေဆိုလို့ရှိရင်အဲ့လိုပြောင်ပြောင်ဆူဆူလေးဖြစ်တဲ့နှကန်းနှီးလေးတခုအရန် trend ဖြစ်တယ်ပေါ့နော်အဲ့ရဲ့တက်တက်ဆာအတိုင်းတကယ်သဘာတဲ့ထွက်တယ်ပေါ့နော်အဲပြောလို့ရှိရင်သူ့ရဲ့နှကန်းနှီးဆိုလို့ရှိရင်အင်ရှင်နာတရားထွက်တဲ့ဒီအပါနီဒီ liquid လေးရှိရပေါ့နော်အဲ့အတိုင်းကိုအဲ့လိုဒီလိုမျိုးအဲ့လိုသသားနဲ့ပြောင်ပြောင်လေးထွက်တော့လေဝါးပေါ့နော်မြတ်တွက်ဒီဟာကတော့တကယ်အရန်ကိုကောင်းတယ်လောက honest review ပေးရမယ်ဆိုတော့လောကဒါအဲတချောင်းတော့ဝယ်ပြီးတော့ try ပြီးတော့မှစမ်းသုံးကြည့်တင်တယ်ပေါ့နော်မြတ်ကတော့အရန်ကြိုက်တယ်နှကန်းနှီးအနေနဲ့လည်းအဲ့လိုပြောင်ပြောင်လေးနုနုငငယ်လေးဖြစ်စီရဲ့အပြင်ပါးနီအတွက်ဆိုလို့ရှိရင်လည်းအရန်တင်တော်ရပေါ့နော်လောကတချောင်းတော့ရှို့ရှိထားတင်ပါရဲ့လို့ကဲအရေးကြီးဆုံးပြောစရာတစ်ခုကျန်တာပါလဲဆိုတော့မြက်ရဲ့ဒီဗီဒီယိုလေးကြည့်ပြီးသွားတော့ပေါ့နော်ဒီသူ့ရဲ့ Black Rouge မြန်မာသူ့ရဲ့ page လေးရှိရဲ့အဲ့ page ကို like and follow လုပ်ထားပေးပါအဲ့ page ကို like and follow လုပ်ထားတဲ့ screenshot လေးနဲ့မြက်ရဲ့ဒီဗီဒီယိုလေးအောက်မှာ comment man ပေးရဆိုလို့ရှင်အဲ့ဒီမှာ10ယောက်ကိုအဲဒီတရား lipstick လေး10ထောင်းပေါ့နော်မြက်တို့ကလက်ဆောင်ပို့ပေးမှာဖြစ်တဲ့အတွက်ကြောင့်မလို့အဲ့အားလေးလည်းမမီမျော့နဲ့ like and follow လုပ်ထားပေးပါလို့မြက်ရဲ့အခုပြင်ပြတဲ့ဒီ makeup look လေးကိုကြိုက်တယ်ဆိုလို့ရှင်လည်းအားလုံး like ပြင်ကြည့်ကြပါလို့ပြောဒီနေ့တုံးထားတဲ့အဲ product ထဲမှာကိုယ်နဲ့အကြိုက်တူတာလေးရှိရဆိုလို့ရှင်လဲဝယ်လို့ရမယ်ဒီသူ့ရဲ့ page လေးကိုလည်း official page လေးကိုလည်းမြက်ကဒီ out comment မှာရေးထားပြပါမယ်လို့ပြီးတော့ဒီလို makeup tutorial လေးရာကျော်မြက်ကတိတ်ပြီးတော့မှမလုပ်ဖြစ်ဘူးပေါ့နော်အဲပြီးတော့ဒီတဖြည်းဖြည်းနဲ့ဒီလိုမျိုး vlog လေးများများတင်ဆက်နိုင်အောင်လည်းကြိုးစားပါမယ်လို့အဲ့တော့နောက်ပတ် vlog ဒီမှာပြန်တွေ့ပါမယ်တာ